အဖိုးအိုတယောက်လက်ဖက်ရည်အေးစစ်တောက်နေချိန်မှာပဲရုတ်တရက်နှလုံးပုံစံ flying kiss တစ်ခုသူ့စီကိုပြန်လာခဲ့ပါတယ်အဖိုးအိုကငါ့ကိုများချစ်မိသွားတာလားလို့ထင်လိုက်ပေမဲ့အဲ့ဒီနှလုံးကသူ့ကိုကြော်ပြီးဘေးအိမ်ကကောင်မလေးစီကိုတန်းသွားခဲ့ပါတယ်ကောင်မလေးကအရန်ပျော်သွားပြီးသူမလည်းကောင်လေးစီကို flying kiss ပြန်ပို့လိုက်ပါတယ်အဲ့ဒီအချိန်မှာပဲကောင်လေးကသူမလည်းသူ့ကိုချစ်နေတယ်ဆိုတာသိသွားခဲ့ပါတယ်အဲ့ဒီနောက်သူတို့နှစ်ယောက်ကကိုပိုင်လာတာဆောင်တွေကနေအချင်းချင်းအချစ်ကိုဖော်ပြနေကြပါတော့တယ်ဒီမြင်ကွင်းကိုမြင်လိုက်ရတဲ့အဖိုးအိုကတော့စိတ်တူသွားပြီးအိမ်ထဲကိုပြန်ဝင်သွားခဲ့ပါတယ်ခဏအကြာမှာကောင်လေးကငှက်လေးတစ်ကောင်ကိုအုံပြုပြီးတန်းစီတစီကိုကောင်မလေးစီပို့လိုက်ပါတယ်အဖိုးအိုကဒေါသတကြီးကြီးနဲ့ငှက်ကိုရိုက်ဖို့ကြိုးစားပေမဲ့ငှက်ကလွတ်မြောက်သွားခဲ့ပါတယ်ဒါပေမဲ့မလွတ်ခဲ့တာကတော့ငှက်ချေးပါပဲအဲ့ဒီငှက်ချေးကအဖိုးအိုရဲ့ခေါင်းပေါ်ကိုတက်တက်ကျသွားခဲ့ပါတယ်ငှက်လေးကတော့ပန်းစီကိုကောင်မလေးလက်ထဲအောင်မြင်စွာပို့ပေးနိုင်ခဲ့ပါတယ်ညနေရောက်လာတဲ့အခါကောင်လေးကကောင်မလေးကိုလက်ထပ်ခွင့်တောင်းဖို့ဆုံးဖြတ်လိုက်ပါတယ်သူကလက်စုပ်ကူးလေးကိုမိုးပြန်ပူပေါင်းတစ်လုံးမှာချီပြီးကောင်မလေးစီပို့လိုက်ပေမဲ့လမ်းတစ်ဝက်မှာပဲအဖိုးအိုကဒေါသတကြီးဖမ်းယူပြီးဘယ်သူမှမသိအောင်သူ့အိမ်ထဲကိုယူသွားခဲ့ပါတယ်ကောင်မလေးကလက်စုပ်ကိုစောင့်နေပေမဲ့ဘာမှမရောက်လာခဲ့ပါဘူးသူမလာတော့ဘူးလို့ထင်ပြီးဝမ်းထဲစွာအိမ်ထဲပြန်ဝင်သွားခဲ့ပါတယ်ခဏအကြာမှာကောင်လေးလည်းအပြင်ထွက်လာပေမဲ့ကောင်မလေးစီကဘာလို့ပြန်မှုမှမရတဲ့အတွက်သူမကသူ့ချစ်ကိုညှင်းလိုက်ပြီးလို့ထင်သွားခဲ့ပါတယ်အဲ့ဒီလိုနဲ့နှစ်ယောက်စလုံးအသေးကွဲသွားကြပါတော့တယ်အစပိုင်းမှာတော့အဖိုးအိုကသူ့လုပ်ချင်တာလုပ်ပြီးစိတ်အေးလက်အေးထိုင်နေခဲ့ပေမဲ့ခဏကြာတော့သူ့လုပ်ခဲ့တာမှန်မှန်သဘောပေါက်လာခဲ့ပါတယ်လာတာဆောင်တစ်ခုလုံးကိုတိတ်ဆိတ်နေတာမြင်လိုက်ရတဲ့အခါသူ့စိတ်ထဲမှာအပြစ်ရှိတယ်လို့ခံစားလိုက်ရပါတယ်နောက်ဆုံးမှာတော့သူတို့နှစ်ယောက်ကိုပြန်လဲဆုံစည်းပေးဖို့ဆုံးဖြတ်လိုက်ပါတယ်ကောင်မလေးရဲ့လာတာဆောင်ကိုတွားပြီးလက်စုပ်ဖူးကိုတကားရှိမှတိတ်တဆိတ်ထားခဲ့ပါတယ်ကောင်မလေးကလက်စုပ်ကိုမြင်လိုက်တာနဲ့အယမ်းဝမ်းသာသွားခဲ့ပြီးသူတို့နှစ်ယောက်ရဲ့အချစ်ဟာလည်းတဖန်ပြန်လဲရှင်တန်လာခဲ့ပါတော့တယ်ဒီဗီဒီယိုကို like လုပ်ပေးပါ channel ကို subscribe လုပ်ပေးပါပြီးတော့ comment မှာကြိုက်တာရေးခဲ့လို့ရပါတယ်ဗျာ